Okay, along with Minkalaba, Lutia, some concept parent. A good Yama to Gitamia, Yama Pima Pore, Yama to Gitamia, Penitanian and Capri Yao, Yama to Gitamia Gani, a Kunyama Pi, Sit Anati, Sajin Yin, just home to Yakamia, I'll make a cana assisting go, Pulo Yachime Pare. Along Anna Ting Sanjin Yin, just home to Yakamia, I'll make a cana assisting. Jumpa chime chipare, assistant ya, who piang danya, 20 yang, alongo picture apare, piang danya, mimi go see shega ni shide kumi, piang danya, along 20 bima, ema shide midi go along picky, piang danya, along 20 ya me change pare, alongo picture apare. Zanina kan hun man kan chen to me nga kan savain zanina kan hun man chan ataka kan lu theina turin candle bati chit hun kan lo chen toang Okay. Along me Jesu de mare, aku assistant ni aya karo di aku di assistant ma pa wone aya di ko aku nampak assistant ni aya along assistant ko jonya bi phacha pe me achin phit pare taset the ma be assistant ko jonya phacha pi nak pai ma jansa phapi su down phu phit pare assistant aku take up pi twa bi phyaung tai mi twin chin assistant hit ma aku jansa phat chin ne su down chin ka ni assistant 3 aya assistant yue chen nya pyo ja chin ko Khalam Thara ka ni assistant yue chen nya ko pyo ja pe twa ma phit pare assistant 4 aya nwe u taw than ye apo Khagri Chin lu mu ye atin ye thabo tha thuk pyan chet statement phat ja pe pho ya atwat ko Liam Hemboy David ko du ka ni di thabo tha statement ko phat ja pe chin pho ya phit pare assistant 5 ma cha ro nwe u taw than ye ne cha song twa do tu ye kaung nya a kong pyu ti chin ti so chin ko di ne yat twe twat so le tchin ne ko Liam Thum mwe ra ka ni du ka ni di tchin kong pyu tchin ko ti so pi twa ma phit pare assistant 6 ya assistant တက်ရောက်လာသူများထံမှຫນွေဥတော်ထန်ရေးနှင့်ပတ်သက်၍သို့မဟုတ်ကြဆုံးသွားသောသူရဲကောင်းများအားကာရဝပြုပုံပြုစကားပြောကြားခြင်းဖြစ်ပါတယ်။2 မိနစ်အချိန်ပေးရန်ဖြစ်ပါတယ်။ပြီးရင်အစီအစဉ်9အရာຫນွေဥတော်ထန်ရေး၌ကြဆုံးသောသူရဲကောင်းများကာရဝပြုခြင်း PowerPoint presentation on film heroes အဲ့ဒါကိုဒီကိုနိုင်ရှင်းနဲ့ကိုပီတာစိုးစံကနေဒီလိုကတာဝန်ယူပြီးရုပ်ဆောင်သွားမှာဖြစ်ပါတယ်အဲ့ဒီအပြီးမှာတော့10 မိနစ်ညင်သက်ခြင်းအဖြစ်ခဏလေးအချိန်ပေးသွားမှာဖြစ်ပါတယ်အစီအစဉ်8ရာနှုတ်ကပတ်တော်ဝေငှခြင်းဖြစ်ပါတယ်နှုတ်ကပတ်တော်ဝေငှပေးဖို့ကတော့ Reven Samson ရှင်ကိုဒီကနေ့နှုတ်ကပတ်တော်ဝေငှပေးဖို့ရဖြစ်ပါတယ်ပြီးလို့ရှင်တော့အစီအစဉ်9အရာအတူတကွဆူတောင်းခြင်းအတွက်ဆူတောင်းချက်များကိုဖတ်ကြားခြင်းဖြစ်ပါတယ်ပြီးရင်အစီအစဉ်10အရာအတူတကွဆူတောင်းခြင်းမစမီမှာချီးမွမ်းခြင်းတပုတ်ကိုအရင်နားထောင်ပြီးတော့မှအတူတကွဆူတောင်းကြမှာဖြစ်ပါတယ်အဲ့ဒီတစ်ဆက်ထဲမှာပဲဆူတောင်းလို့အပြီးမှာ Reven လက်မွဲမှန်ကနေအပိတ်အခမ်းအနားကိုသိသိဖို့ရဆူတောင်းပေးသွားမှာဖြစ်ပါတယ်Onya kan program kan chun zomanga program pakhat na kan zo to a bati kan si to a apani na chuanin program share chuana kha tuna pil thang len kan ron nei to a hemi zo hianin ka share zo a bible share na le tong trai na aron manghal do na ni program number pathum na program man chan soi zaw na ani nga pulal ang kan ngai thang chumi zo a spring revolution tung changa Calgary Chin community te ngai da statement share na hunani nga pi sang lei moi ta vi ni na changin kan ngai thang spring revolution a kan chan tak mi huai sen te puala langai thak
na hunani anga neya dwe tila kha kulal thuam moyan asang parukna a Spring Revolution chungcha nga soidu na yemo Spring Revolution a kan chan tak mi huai sente ngai san zia le za zia emo choi moi na tongkam emo hlandu te tan mi pakhata minute ni cheu hun hon sak ani ang program pasarina a Spring Revolution a nun na chan ta te kan za zia lan tirnan thei ang to ka kan la khom an thalak te clear ho na ani anga punai shin le pu petere te min ka shwayang program period na a pachian thu cha ngai thak na hun ani anga soitu Reverend Sian Swanching ani ang program pakwana tongchai na hun ta na tongchai thu pui te chiar swa na hun ani ang chumi zo chuanin tongchai ngal mei lovin pachian fakla la pakhat kan ngai tha anga chiti chuan mi pui kan tongchai rol don ani kan tongchai rol na te atop min khar sak turin Reverend Lalmuan ti ma mokhrona pe kania chumi nuwa chuan kan program kan tinang di aku asizin ne ya jansa phapiroma asa sutang khoyam chipare chama asizin bungani we jansa ka bai adungani khayam achin chin tayang ne tayaw ko apit ko phopya taung ban cha lo chanda ya mi ajang achin chin nu aphu sutang cha lo tu ro kaung sutang yu ashain ji do pathana di alwan de ko pa i ဒီကနေ့ယုံကြည်သူများသာသမီများကနေဒီကနေ့အချင်းချင်းတယောက်ကိုတယောက်ဘုရားသခင်စီမှာဆုတောင်းပေးဖို့ရန်ဖြစ်ပါတယ်ကိုယ့်ရဲ့တန်ထိုင်တဲ့အစွမ်းအစနဲ့ကိုကနေဆုတောင်းပေးဖို့ရန်ဖြစ်ပါတယ်ဘုရားရှင်ကနေအလုံးလုံးမဲ့သွားဟာဘုရားဖြစ်ပြီးခါမှာလူဖက်ကနေဒီမြန်မာပြည်သူပြည်သားများအတွက်ဒီဆုတောင်းခြင်းအစီအစဉ်နဲ့လှုပ်ဆောင်ဖို့ရအတွက်ဒါဘုရားရဲ့အလိုတော်ဘုရားကလိုချင်တဲ့အရာဖြစ်ပါတယ်ဒါကြောင့်အစီအစဉ်ကိုစဖို့ရအတွက်ဒီမှာကနေအခုအစီအစဉ်ပဲဆုတောင်းမှာဖြစ်ပါတယ်အားလုံးဆုတောင်းကြစို့ အနန္တတကိုနဲ့ပြည့်စုံတော်မူ၍သားသမီးယောက်တိုင်းကိုနေ့စဉ်နဲ့ညလမ်းပြပို့ဆောင်တော်မူသောထာဝရမြတ်စွာဘုရားဖျားသခင်ကိုတော်ဖျားဒီကနေ့ကနေဒါနိုင်ငံရောက်ခါကလေးမြို့မှာရောက်ရှိနေထိုင်ကြသောမြန်မာပြည်သူပြည်သားများကနေအခုမြန်မာပြည်ကြီးအတွက်ပြန်လဲပြီးခမတတိယအောက်မေ့ပြီးအိုးကိုတော်ဖျားခက်ခဲခြင်းအမျိုးမျိုးခံစားနေရသောအရာများစစ်အာဏာရဲ့သိမ်းဆည်းမှုအောက်မှာအခုချိန်မှာသူတို့ဒုက္ခဆင်းရဲခြင်းနဲ့အမှောင်ကျနေတဲ့အရာကိုပြန်လဲပြီးခမကိုတော်ဖျားဒီတာဟင်သူအရာခတ်သိမ်းကိုကဲတင်နိုင်တဲ့ဖျားဖြစ်ကြောင်းကိုစိတ်ချယုံကြည်လက်ခံစွာဖြစ်ဒီကနေ့မိဘကြီးကိုမောင်နှမများယုံကြည်သူများကနေအတူတကွမြန်မာပြည်သူပြည်သားများမြန်မာနိုင်ငံအတွက်ဆူတောင်းဖွဲ့ရအတွက်အစီအစဉ်ကြပါ၏ကိုတော်ဖျားဒီအစကနေအလေအဆုံးတိုင်အောင်ကိုတော်အတူပါရှိတော်မူပါဒီအစီအစဉ်ထဲမှာပါဝင်ကြမဲ့သားသမီးအရောက်စီတိုင်းကိုလည်းဝိညာဉ်တော်ဖျားစကားပြောတော်မူပါအစီအစဉ်တစ်ခုစီတိုင်းနဲ့သားသမီးအရောက်စီတိုင်းအသက်တာကိုကိုတော်ဖျားတဲ့ထဲမှာစက်ကအနှံ့၍ဆူတောင်းတဲ့အခါမှာအသက်ရှင်တော်မူ၍လောကလူသားအရောက်စီတိုင်းကိုကယ်တင်တော်မူသောသခင်ယေရှုဖျားရဲ့ကြီးမြတ်သောနာမကိုအမိပြုလက်ယိုသေးစွာဖြင့်ဆူတောင်းတဲ့စက်ကအနှံ့ကြပါသည်ထာဝရမြတ်စွာဘုရားဖျားသခင်အာမင်အစီအစဉ်တော့အရာဒီအစီအစဉ်ရဲ့ရည်ရွယ်ချက်ကိုပြောကြားပေးဖို့ရအတွက်ကိုဆရာလျံထားတာကိုယေရှုနာမနဲ့ဖိတ်ခေါ်ကြရအောင်ကျေးဇူးတင်ပါတယ်ဒီကနေ့ကျွန်တော်တို့ဒီလိုအခက်ခဲမျိုးကြားမှာသူသဖြင့်တော့ဒီကိုဗစ်ကာလကိစ္စကြောင့်မလို့ကျွန်တော်တို့တနေရာမှာစုပြီးတော့ဒီလို candlelight video မလုပ်နိုင်ပေမဲ့မဖြစ်အောင်ဆိုပြီးတော့ဒီနေ့ဒီလိုပုံစံနဲ့ online ကနေ Zoom ကနေတစ်ဆင့်ဒီလိုလုပ်ရတဲ့ဒီကအကြောင်းရင်းတွေကျွန်တော်အနေနဲ့တော့တော်တော်အတိတ်ပဲရှိတယ်လို့ယူဆတဲ့ချက်တွေအများကြီးရှိပါတယ်ဒီထက်ကနေပြီးတော့အချက်တချို့ကိုကျွန်တော်ဒီကနေ့ online ကနေတက်ရောက်ပေးတဲ့ဒီမြို့တွင်းကလူတွေရောနောက်ကျွန်တော်တို့မြို့ပြင်ကလူတွေonline ကနေကြည့်ပေးတဲ့လူတွေအတွက်ရောတည်ဖို့အတွက်ကျွန်တော်နေငယ်မျှဝေချင်ပါတယ်ကျွန်တော်တို့အားလုံးသိတဲ့အတိုင်းမြန်မာပြည်မှာ February တရက်ကနေစပြီးတော့စစ်တပ်ကနေပြီးတော့အာဏာသိမ်းသွားတာခုဒီနေ့နဲ့ဆိုရင်တော့55ရက်မြောက်ရှိသွားပါပြီအဲ့ဒီ55ရက်နေ့မြောက်အတွင်းမှာကျွန်တော်တို့ပြည်တွင်းမှာလည်းပဲတရေကောင်းတွေအများကြီး
จะส่งตัวจ้าบาบียาเนี่ยชีชีบาบี300ကျော်ဘယ်လောက်ထိတိတိကျကျကျွန်တော်လည်းပြောရဖို့တော့ခက်တယ်ဒါပေမဲ့တော်တော်များများရှိပြီ300ကျော်လောက်ရှိပြီဆိုတော့ဒီတရေကောင်းတွေကိုကျွန်တော်တို့မမေ့ဘူးဆိုတော့ရဲ့နောက်ပြည်တွင်းကဒီစစ်တပ်ကနေပြီးတော့အာဏာသိမ်းတဲ့လောက်ရဟာကျွန်တော်တို့ဒီကာလဂရီမှာရောက်နေတဲ့ကျွန်တော်ချင်းပြည်သူတွေရောကရင်ဘက်ကရောဒီကမှာရှိတဲ့ကျွန်တော်တိုင်းသားအားလုံးမာရီယာစမြန်မာပြည်ဖွာအားလုံးကနေပြီးတော့လုံးဝစန့်ကျင်ကန့်ကွက်တယ်ဆိုတဲ့အချက်တွေရဲ့နောက်ပြီးတော့ဒီspring တော်လှန်ရေးနေဦးတော်လှန်ရေးအတွက်အသက်ဆွတ်ပြီးတော့လမ်းပေါ်တက်ချီတက်ဆန္ဒပြပြီးတော့အကြမ်းမဖက်လေးနဲ့တိုက်နံတဲ့ဖက်ကနေပြီးတော့နေရောညရောလုပ်နေတဲ့လူတွေကိုအကုန်ပြုတ်တဲ့အနေနဲ့ကျွန်တော်တို့ဒီလိုညအစီအစဉ်ကိုလုပ်ရခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပြည်တွင်းမှာကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေသူတို့အသက်နဲ့ရင်းပြီးတော့သူတို့ဒီနောက်လာနောက်သားတွေအတွက်ရေရှည်မှာသူတို့ရဲ့အနာဂတ်အရေးအတွက်ဆောင်ရွက်နေကြတာရှိတယ်ကျွန်တော် generation Z ခေါ်တယ်နောက် generation X တွေ Y တွေရောလိုက်ပြီးတော့တတ်နိုင်တဲ့လောက်ပံ့ပိုးပေးနေတယ်ဆိုတော့ကျွန်တော်ဒီအရင်နှစ်နဲ့စာလို့ရှိရင်ဒီခု2021မှာတော်လှန်ရေးကတော့တော်တော်လေးထူးဆန်းတဲ့အချက်တွေအများကြီးရှိပါတယ်လူတွေကပို့ပြီးတော့စီးယုံတယ်တနင်္ဂနွေလုံးအနေနဲ့စီးယုံမှုရတယ်နောက်ပြီးတော့လူငယ်တွေရဲ့တတိကလည်းပဲတော်တော်ကိုအမခန်းစရာပါပဲအမခန်းပွဲပါပဲဒီလောက်တောင်ပါခေါ်မလို့သူတို့တော်တော်ကိုအောင်မြင်ဖို့ယတိပြတ်ဆုံးဖြတ်ပြီးတော့အသက်နဲ့လဲပြီးတော့တိုက်ပွဲဝင်နေကြတယ်သူတို့ရဲ့တတိကိုလည်းကျွန်တော်တို့အများကြီးချီးကျူးပြီးတော့ဂုဏ်ယူတယ်အဲ့ဒီလိုပြည်တွင်းမှာအဲ့လောက်ပေးဆက်တဲ့လူတွေရဲ့ပေးဆက်မှုကိုကျွန်တော်ပြည်ဖက်ရောက်နေတဲ့လူတွေကလည်းပဲဒီအတိုင်းပဲလိုက်ပြီးတော့အားပေးရုံမဟုတ်ပဲနဲ့တကယ်လက်တွေ့မှာကျွန်တော်တို့တက်နိုင်တဲ့ဘက်ကနေပြီးတော့သူတို့ကိုပြေဝထောက်ခံတယ်အားပေးတယ်သူတို့ကိုအမြဲတမ်းတတိယနေတယ်ဆူတောင်းပေးနေတယ်ဆိုတဲ့အချက်ကိုကျွန်တော်တို့ကပြချင်တာဖြစ်တယ်နောက်ပြီးတော့တစ်ဖက်မှာလည်းပဲကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တို့ရဲ့သားသမီးတွေမြင်းမြင့်ငယ်လေးတွေgeneration အငယ်တွေပေါ့အဲ့ဒီလူတွေကလည်းပဲကျွန်တော်ပြည်တွင်းမှာဘာဖြစ်နေတယ်လဲဆိုတဲ့ဟာသိဖို့အတွက်ရယ်နောက်ကျွန်တော်မြန်မာပြည်အတွက်ကျွန်တော်ဘယ်လောက်ထိတောင်စိတ်ရောကိုယ်ရောအချိန်ရောဘယ်လောက်ပေးပြီးတော့ကျွန်တော်ဘာလို့ပေးနေတာလဲဆိုတဲ့အချက်တွေသူတို့လည်းသိစေချင်တယ်နောက်ပြီးတော့တစ်ချိန်တည်းမှာသူတို့လည်းပဲဘယ်သူလဲဆိုတာသူတို့ချင်းချင်းသိဖို့လဲတစ်ဖက်ကနေပြီးတော့အားပေးရလဲရောက်မယ်လို့ယူဆတယ်ဆိုတော့တစ်ချက်ခုတ်3-4ချက်ပြတ်တဲ့သဘောအနေနဲ့ကျွန်တော်ဒီလိုတတ်နိုင်တဲ့လောက်ဒီလိုအခြေအနေတိတ်အစင်တိတ်မပြေတဲ့ကြားထဲမှာဒီလိုလုပ်ရချင်းဖြစ်ပါတယ်ဆိုတော့ဒီကနေ့တက်ရောက်လာတဲ့ညီအကိုမောင်နှမတွေအားလုံးချိန်ပေးပြီးတော့လာရောက်ပံ့ပိုးပေးတဲ့အတွက်လည်းအများကြီးတင်တယ်ကျေးဇူးတင်တယ်နောက်ပြီးတော့ကျွန်တော်ရဲ့လုပ်ရက်တိတ်မကြီးကျယ်ပေမဲ့လည်းပဲကြီးတဲ့လူပြည်တွင်းကကျွန်တော်ရဲ့ညီကိုမောင်နှမတွေအတွက်တစ်ဖက်တစ်လမ်းကနေအားပေးရရောက်မယ်လို့ယုံကြည်ပါတယ်ဆိုတော့နောက်မှလည်းပဲကျွန်တော်ပြည်တွင်းမှာရှိတဲ့တိုက်ပွဲဝင်နေတဲ့လူတွေအားလုံးရဲ့လှုပ်ဆောင်ချက်တွေကိုကိုတက်နိုင်တဲ့ဖက်ကနေပြီးတော့ဝိုင်းဝန်းပံ့ပိုးရအောင်စန္ဒပြတာဖြစ်ဖြစ်နောက်ပြီးတော့ခုလိုအခမ်းအနားမျိုးလိုတာဖြစ်ဖြစ်နောက်ငွေရေးကြေးရေးအကူအညီထောက်ပံ့တာဖြစ်ဖြစ်နောက်ပြီးတော့အထူးအရေးကြီးတာတော့ကျွန်တော်ယုံကြည်သူတွေအနေနဲ့ဆုတောင်းချက်နဲ့အမြဲတမ်းသူတို့ကိုကူညီပေးအောင်ပြပကနေလှုပ်ရှားနေတဲ့ဒေါက်တာဆာဆာတို့အဖွဲ့ကိုထင်လင်းအောင်နောက်ပြီးတော့ကိုကျော်မိုးထွန်းတို့နဲ့အမည်မသိတဲ့ကောင်းဆောင်တွေအများကြီးရှိတယ်နောက်ပြည်တွင်းမှာလည်းပဲCRPH ရဲ့အဖွဲ့ဝင်တွေရောနောက်ပြီးတော့သူတို့ကိုကူညီပေးနေတဲ့အမည်မသိတဲ့လူတွေအများကြီးရှိတယ်သူတို့အတွက်လည်းပဲဆုတောင်းပေးကြရအောင်နောက်ပြည်တွင်းကကျွန်တော်တို့ရဲ့ညီကိုမောင်နှမတွေအဖေမေတွေအကုန်လုံးပြည်သူပြည်သားတွေရဲ့
ဆက်လက်လှုပ်ရှားမဲ့အခြေအနေပေါ်မှာကျွန်တော်တို့ဆက်လက်ပြီးတော့ဆူတောင်းပေးကြရအောင်သူတို့အတွက်ဉာဏ်ပညာတွေနောက်ပြီးတော့ရက်စွမ်းတတိတွေခန္ဓာကိုယ်ကျန်းမာရေးအတွက်ရောကျွန်တော်တို့ဆက်ပြီးတော့ဆူတောင်းပေးကြရအောင်လို့ဒီကနေ့ကျွန်တော်အနုညွန့်တိုက်တွန်းလိုပါတယ်ဒီနေ့ကျွန်တော်တို့လုပ်ရတဲ့အဓိကအချက်ကတော့ခုနကျွန်တော်ပြောထားတဲ့အချက်လိုပဲပေါ့နော်နောက်ပြီးတော့မနေ့ပြန်မှာလည်းပဲကျွန်တော်တို့စန္ဒပြပွဲ29ရက်နေ့ကဘာလုံးကနေပြီးတော့ရှိတဲ့ဒီမြန်မာပြည်ဖွားတွေကလည်းပဲလုတ်ကြမယ်ကျွန်တော်ကာလဂရီကနေလည်းပဲမနေ့ပြန်မှာdowntown 12 avenue ကCentral Memorial Park မှာစန္ဒပြပွဲရှိပါမယ်တနင်္လာနေ့မှာစဖို့ဖြစ်ပါတယ်အဲဒါကြောင့်ကာလဂရီမြုပ်ပေါ်မှာရှိတဲ့လူတွေအားလုံးတက်ရောက်ပေးကြဖို့ကျွန်တော်အနုညွတ်တိုက်တွန်းဖိတ်ကြားလိုပါတယ်ကျေးဇူးအများကြီးတင်ပါတယ်အခုလို့ဒီအစီအစဉ်ရဲ့အရွယ်ချက်ကိုပြောကြားပေးတဲ့ဥထားတာကိုလည်းအထူးပဲကျေးဇူးတင်ပါတယ်အခုအစီအစဉ်လေးအရာမျိုးဥတော်လှန်ရေးအပေါ်ဒီခါဂရီလူမှုရေးအသင်းခါဂရီ community ရဲ့ဒီသဘောထားထုတ်ပြန်ချက် statement ကိုဖတ်ကြားပေးဖို့ရအတွက်boy ကိုဒါဝိပေါ့နော်ဒါဝိကိုရှိနာမနဲ့ဖိတ်ခေါ်ကြပါမယ်Spring Revolution Chungchanga Calgary Chin Community te ngei dan le dinna statement church wana hunani dona pi sang hlei moi ta vi I kan lo so mang မကြားရဘူးလားခုနအခုကြားရသေးလားကဲစမယ်နော်ကရီမြို့ရှိမြန်မာပြည်ဖွားများဤတော်လှန်ရေးနေ့သဘောထားတုံ့ပြန်ချက်နံပါတ်1ဘူချုံမင်းအောင်လှိန်ဦးဆောင်သည့်တပ်မတော်မှနိုင်ငံတော်၏အချုပ်အခြာအာဏာကိုမတရားသိမ်းသည့်မှာယနေ့တော်လှန်ရေးနေ့တွင်56ရက်တင်းပြည့်ပြီဖြစ်သည်2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့တွင်မတရားအာဏာသိမ်းယူသောစစ်ကောင်စီ၏လုပ်ရက်ကိုကနေဒါနိုင်ငံအယ်ဘတာပြည်နယ်ကယ်ဂရီမြို့ရှိမြန်မာပြည်ဖွားဒိုင်းရင်သားများမှကန့်ကွက်ရှုတ်ချသည်နံပါတ်2တရားမဝင်ဖမ်းဆီးထိန်းသိမ်းထားသောနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နိုင်ငံတော်သမ္မတဦးဝင်းမြင့်လူထုမှရွေးချယ်တင်မြှောက်ထားသောအခြားသောခေါင်းဆောင်များနှင့်ဒီမိုကရေစီရရှိရေးအတွက်လှုပ်ရှားသူများကိုချွင်းချက်မရှိအမြန်ဆုံးလွှတ်ပေးရန်တကယ်နဲ့တောင်းဆိုကြသည်နံပါတ်3တရားမဝင်အာဏာသိမ်းစစ်ကောင်စီအဖွဲ့နှင့်မပူးပေါင်းရေးစစ်အာဏာရှင်စစ်ကောင်စီအားအကြမ်းမဖက်ဆန့်ကျင်ရေးစသည့် CDM ပြည်တွင်းလှုပ်ရှားမှုများနှင့် CRPH အစိုးရကိုကျွန်တော်တို့အနေဖြင့်အပြည့်အဝထောက်ခံသည်နံပါတ်4မြန်မာနိုင်ငံတွင်လုံခြုံရေးတပ်ဖွဲ့များကစီးရုံများစာတင်ကျောင်းများဘုရားကျောင်းများနှင့်ဘုန်းကြီးကျောင်းတို့တွင်တပ်ဆွဲထားခြင်းများကိုရှုံချကန့်ကွက်သည်ဖန်ဆီးထားသောစန္ဒပြပြည်သူများအားမြင်းပန်းနှိပ်စက်ခြင်းရက်စက်ကြမ်းကြုတ်စွာတပ်ဖြတ်ခြင်းအလောင်းများကိုဖျောက်ဖျက်ပြီးဖျောက်ဖျက်ခြင်းတို့ကိုကန့်ကွက်ရှုတ်ချသည်နံပါတ်6ငိမ့်ချမ်းစွာစန္ဒပြသည့်ကလေးသူငယ်များကိုရည်ရွယ်ချက်ရှိပစ်ခတ်တပ်ဖြတ်ခြင်းကိုပြင်းထန်စွာရှုတ်ချကန့်ကွက်သည်နံပါတ်9သတင်းသမားများကိုဖမ်းဆီးခြင်းသတင်းဌာနများကိုဖျက်သိမ်းခြင်းအင်တာနက်နှင့် Wi-Fi များအားဖျက်တုပ်ပြီးသတင်းအမှောင်ချခြင်းကိုကန့်ကွက်ရှုတ်ချသည်နံပါတ်10ဒီမိုကရေစီရရှိရေးအတွက်အကြမ်းမဖက်လှုပ်ရှားသည့်ပြည်သူများအားအကြမ်းဖက်ဖြိုခွဲခြင်းများကိုရပ်တန့်ပြီးပြည်သူအာဏာကိုပြည်သူများထံသို့ပြန်လှည့်လွှဲအပ်ပေးရန်အလေးအနက်တောင်းဆိုကြပါသည်နံပါတ်9ဒီမိုကရေစီတိုက်ပွဲအတွင်းကျဆုံးသွားသောအာဇာနည်သူရဲကောင်းများကိုအလေးအနက်ဂါရဝပြုပါသည်ကျေးဇူးများကြီးတင်ပါတယ်ရှင်နံပါတ်5အစီအစဉ်9အရဒီຫນွေဦးတော်လှန်ရေးမှာကြာဆုံးသွားသောသူရဲကောင်းများအားဂုဏ်ပြုသခြင်းတည်ဆိုပေးဖို့ရန်အတွက်ရမ်ထွန်းမွဲရာကိုဖိတ်ခေါ်ပါတယ်Tuna chuanin Spring Revolution na kan chan tak mi huai sen te puala langai thang na hun ani anga
นี่ยรีจวดตีลาค่ะปุลลทัวมอยันมิสักโดนนี่เราส่งหาลังทุเวจีสุติมาเร่အခုတို့ကြာဆုံးသွားတဲ့သူရဲ့ကောင်းများကိုကွန်ပျူတာချင်းတီးဆိုပေးသွားတယ်။မြတ်ထွန်းမောရကိုအထူးပဲကျေးဇူးတင်ပါတယ်။အစီအစဉ်6ရာအခုတက်ရောက်လာကြတဲ့ဒီຫນွေဦးတော်လှန်ရေးနဲ့ပတ်သက်၍ကြာဆုံးသွားတဲ့သူရဲ့ကောင်းများကိုကာရဝပြုခြင်းနဲ့သူပုံပြုစကားပြောခြင်းနဲ့သူရှိလို့ရှိရင်တော့10မိနစ်အချိန်ပေးထားပါတယ်။အားလုံးဒီပုံပြုစကားကာရဝပြုဖို့ရအတွက်ပြောကြားခြင်းနဲ့လူရှိလို့ရှိတော့အားလုံးကိုဖိတ်ခေါ်ပါတယ်။10မိနစ်အချိန်ပေးထားပါတယ်။ นะจอนินกันโปรแกรมงกันกัลชุนจอมงาโปรแกรม number ปรุกนะ Spring Revolution จงจ้างใส่ดูในเอโมเฮมี Revolution นะนุนนะจันตาเตกันไงสันเละกันจะเสียเอโมจอยมวยนะจงกำลันดูกันอมันนี่จอนินมีปักขตามินิดีเซลหุ่นกันนินเปโดนะอาศัยเทเลอาศัยดูตันกันนินหันสักเกဟုတ်ပြီဘယ်သူမှမရှိဘူးထင်တယ်နော်ဟုတ်ပြီအဲ့ဒါဆိုရင်ဘယ်သူမှမရှိဘူးဆိုလို့ရှိရင်တော့အခုအစီအစဉ်9ကိုသွားကြမယ်အစီအစဉ်9အိမ်မှာကြတော့အခုကြာဆုံးသွားသောသူရဲ့ကောင်းများအားကာရဝပြုခြင်းဒီ PowerPoint presentation on green heroes အတွက်ဒီကိုနိုင်ရှင်နဲ့ကိုပီတာကနေသူတို့ကลูกสองตัวไปมาจ้าตัวไปมาဖြစ်ပါတယ်သူတို့နှစ်ယောက်ကိုအချိန်ပေးကြရအောင်กันยินสมนะไปทิ้งไทยเรากันนี่เมล่ะตัวน่ะชวนกันโปรแกรมมันกันกัลชุนจงงา Spring Revolution ช่วงนุนนะจันตาเตจงซงอันมานี่จะอาเซียเละกันไงสานเซียกันไงหลุดเซียลันติร์นัน PowerPoint ยินขยังโตกันหุยคอมเตกันรันติลังโดนะอุปเตระเละปุนัยชินเตนินกาช่วยยัง
တော်လှန်ရေးနဲ့ကြာဆုံးသွားတဲ့ပြည်သူရဲကောင်းများကိုကာဝပြုခြင်းဒီ PowerPoint presentation ကိုပြုလုပ်ပေးသွားတဲ့ဒီ
ကိုပီတာနဲ့ကိုနိုင်ရှင်ကိုလည်းအထူးကျေးဇူးတင်ပါတယ်အခုအစီအစဉ်ရှစ်ကိုမသွားခင်လေးမှာကြားထဲမှာဒီကြာဆုံးသွားတဲ့ဒီသူရဲကောင်းများကိုဒီကနေလေကာရဝပြုတဲ့အနေနဲ့လက်သုံးချောင်းထောင်ပြီးခမှာ3မိနစ်ကလေးအားလုံးနေတဲ့ဖွရံဖြစ်ပါတယ်အားလုံးဖျောင်းတိုင်ကိုလည်းထုံးပြီးမှအားလုံး3မိနစ်လေးနေတဲ့ပြီးလက်သုံးချောင်းထောင်ပြီးဖွရံအတွက်အားလုံးကိုဖိတ်ခေါ်ပါတယ် Ole tu na chuanin kan entak mai ni lovin helaya rontel ve ho poina ta te kan za na le kan respect na lantir nan put zung tang thung kha kan tilang do na minute khat chung kan bati te po kha chi thaleila hun kan lo mang ho don nyaအားလုံးပြန်ချကြအောင်ကဲအားလုံးကိုထူပဲကျေးဇူးတင်တယ်အခုကတော့ဒီနှုတ်ကပတ်တော်ကိုကြားနာရမယ့်အချိန်ဖြစ်ပါတယ်ဒါကြောင့်အားလုံးကနေနှုတ်ကပတ်တော်နဲ့ပြန်လည်ဝေငှခွာပေးဖို့ရအတွက် Reverend Samson ချင်းကိုယေရှုနာမနဲ့ဖိတ်ခေါ်ပါတယ်ကျွန်တော်ဒီຫນွေဦးတော်လန်ရေးမှာကြာဆုံးသွားတဲ့သူရဲ့ကောင်းမြတ်အားဂုဏ်ပြုခြင်းအစီအစဉ်နဲ့တကွကျွန်တော်တို့ဗမာပြည်မှာရှိနေတဲ့တော်လန်ရေးအတွက်ကျွန်တော်တို့ဆုတောင်းပွဲအစီအစဉ်ကိုဖြစ်မြောက်ဖို့အတွက်စီစဉ်ပေးတဲ့ဘုရားရှင်ရဲ့ဂုဏ်တော်ကိုပထမဦးစွာချီးမွမ်းပါတယ်ကျွန်တော်တို့ဒီကနေ့ခုနကျွန်တော် projector မှာပြပြီးတဲ့အတိုင်းကျွန်တော်တွေ့ရပါတယ်ဒီကနေ့ကျွန်တော်တို့ဒီຫນွေဦးတော်လန်ရေးမှာကြာဆုံးသွားတဲ့လူ300ကျော်လောက်ရှိပါပြီဒီအတွက်ကျမတို့ဒီမှာတတ်နိုင်တဲ့လောက်သူတို့အောင်းမိခြင်းအခမ်းအနားမှာပါဝင်ပေးကြတဲ့လူတွေအားလုံးနဲ့တကွဒီအာယာကိုစီစဉ်ပေးတဲ့ကျမတို့ကနေဒါနိုင်ငံ Calgary Chin Community မှာဦးဆောင်သူများအားလုံးဟောလဲအထူးပဲကျေးဇူးတင်ရှိကြောင်းကျမပြောချင်ပါတယ်ကျမတို့အားလုံးသိပြီးတဲ့အတိုင်းပဲ February 1 ရက်နေ့မှာကျမတို့မြန်မာနိုင်ငံတော်ကြီးကိုစစ်တပ်ကအာဏာသိမ်းလိုက်ပါတယ်ကျမတို့အဲ့ဒီ February 1 ရက်နေ့ကကျမတို့ဒီ North America မှာဆိုရှင် January လ30 ရက်နေ့ဖြစ်ပါတယ် January လ30 ရက်နေ့တနင်္ဂနွေနေ့ညနေပိုင်း3 နာရီခွဲလောက်မှာကျမ US ကနေပြီးတော့ကျမသူမတယောက်နဲ့စကားဖုန်းပြောနေတယ်အဲ့ဒီဖုန်းပြောနေတဲ့အချိန်မှာကျမသူမဘာပြောနုစွမ်းနဲ့စစ်တပ်ကအာဏာသိမ်းလိုက်ပြီတဲ့ကျမပြောလိုက်တော့ဘာကျမပြောလိုက်တယ်ဟုတ်တယ်နုစွမ်းတေးချတယ်ဒီမှာစစ်တပ်ကအာဏာသိမ်းလိုက်ပြီတဲ့ဒါဆိုကျမဖုန်းတော့မှဖုန်းပြောရမှာဆိုကျမဖုန်းချလိုက်တယ်ချလိုက်ပြီးတော့အဲ့ချိန်မှာကျမတနင်္ဂနွေနေ့ဖြစ်တဲ့အတွက်ကျမအမျိုးသားကသူဖျားကြောင်းပြီးတော့အလူငွေကောက်ခံနေတဲ့အချိန်ဖြစ်တယ်ဆိုတော့ကျမသူ့ကိုဖုန်းခေါ်လိုက်တယ်ဒီမှာဗမာပြည်စစ်တပ်ကပြန်ပြီးတော့အာဏာသိမ်းလိုက်ပြီဆိုတာကျမသူ့ပြောလိုက်တဲ့ချိန်မှာသူကဟုတ်တယ်တဲ့ငါသိတယ်တဲ့အဲ့ဒါဆုတောင်းပါတဲ့ကျမပြောလိုက်တယ်အဲ့လိုဆုတောင်းဖို့ကျမပြောပြီးတဲ့ချိန်မှာကျမလည်းဖုန်းချလိုက်တယ်ပြီးတော့ကျမစိတ်ထဲမှာလုံးဝဘာလို့မှမသိဘူးတုံလို့ခြောက်ချသွားတာနောက်ပြီးတော့အဲ့မှာကျမဘာပြန်မြင်လဲဆိုရှင်88ကို1988ကိုကျမပြန်ပြီးမြင်အောင်လာတယ်အဲ့ဒီ88မှာကျမ10ကျော်တက်အသက်19လောက်မှာနော်88အရေးကြီးမှာကျမကိုယ်တိုင်ဒီတော်လန်ရေးမှာဆန္ဒပြတဲ့ထဲမှာကျမတို့မြို့မှာကျမပါဝင်ခဲ့တယ်ကျမနီးသူပဲကျမရဲ့အမျိုးသားကလည်းသူအကြောင်းသားခေါင်းဆောင်ဖြစ်ကျမတို့ရဲ့မြို့မှာသူကခေါင်းဆောင်တယောက်ဖြစ်တယ်တော့ပဲကျမတို့ဒီ Calgary မှာဆိုလို့ရှိရင်လည်းကိုခွန်းမှာ
လေသူကလေခေါင်းဆောင်ပိုင်းမှာဥဆောင်ပြီးတော့ဒီ88အရေးခင်းမှာပါဝင်ခဲ့တဲ့သူတွေဖြစ်တဲ့အတွက်ကျမတို့ပို့ပြီးတော့လူတိုင်းခံစားတယ်ဒါပေမဲ့ကျမတို့စိတ်ထဲမှာအော်အဲ့ဒီဟာလေးအဲ့ဒီမြင်ကိုပြန်မြင်လိုက်ရတဲ့ချိန်မှာဒီကနေ့ဖေဖော်ဝါရီလ1ရက်နေ့2023ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကစစ်တပ်ကအာဏာသိမ်းတယ်ဆိုတဲ့စကားတန်ကိုကျမကြားလိုက်ရတဲ့ချိန်မှာကျမဗမာပြည်သူပြည်သားအားလုံးရဲ့မျက်နှာခံစားမဲ့အရာတွေကိုကျမချစ်ချင်းခံစားလိုက်ရတယ်ကျမအေးမတမစိတ်ထဲမှာအော်မဖြစ်တော့ဘူးဗမာပြည်ကြီးဟာပို့ပြီးတော့ตายရလာပြီတဖြည်းဖြည်းနဲ့တိုးတက်လာပြီဆိုပြီးတော့ကျမစိတ်ထဲမှာပျော်ရွှင်နေတဲ့အရာအလုံးကိုဖြတ်လိုက်ဆိုတော့ဒီစစ်တပ်အာဏာသိမ်းတဲ့ချိန်ကစပြီးတော့ကျမတို့ဗမာပြည်ရင်းမှာရှိတဲ့လူတွေဖြစ်ဖြစ်ကျမတို့ပြည်ပရောက်နေတဲ့ဗမာပြည်သူပြည်သားအလုံးဟာစားလည်းမစားနိုင်အဲ့လည်းမပြောနိုင်တခြားလည်းဘာမှဂရုမစိုက်နိုင်တော့ဘဲနဲ့ကျမတို့အခြေအနေဒီအခြေအနေကိုရောက်နေတာဖြစ်ပါတယ်ဆိုတာကျမပထမဦးစွာပြောချင်ပါတယ်အဲ့တကြောင့်မို့ဒီကနေ့ဒီညမှာကျမတို့ຫນွေဦးတော်လန်ရေးအတွက်ကြဆုံးသွားတဲ့သူရဲ့ကောင်းများအတွက်ဖြစ်စေဆက်လက်ပြီးတော့တိုက်ပွဲဝင်နေတဲ့သူတွေအတွက်ဖြစ်စေနောက်ပြီးတော့ကျမတို့နောက်တန်းနေပါဝင်နေတဲ့သူများအတွက်ဖြစ်ကျမဒီကနေ့တရားကိုကျမအကြိုင်းမဟောပါဘူးဒါမဲ့အဓိကအချက်3ချက်အနေနဲ့ဒီကနေ့ကျမဝေမျှသွားမှာဖြစ်ပါတယ်ကျမတို့ဒီကျမ်းစာအားဖြင့်ဒီကနေ့ຫນွေဦးတော်လန်ရေးအတွက်ကျမခွန်အားပေးသွားမှာဖြစ်ပါတယ်ဆိုတော့ကျမပြောချင်ပါတယ်အဓိကအချက်3ချက်ကတော့ပထမတော့ဘာလဲဆိုလို့ရှိရင်မြတ်သောမေတ္တာတာ၍မြတ်သောမေတ္တာဖြစ်ပါတယ်ဒုတိယအချက်ကတော့ဘာလဲဆိုလို့ရှိရင်အာရ၍ရဲရင်ချင်းရှိလောတတိယချက်နေနဲ့အာမရော့ပဲစူးစား၍ဆုတောင်းကြလောဆိုတဲ့အချက်3ချက်နဲ့ကျမဝေမျှသွားမှာဖြစ်ပါတယ်ပထမဆုံးအချက်ကမိုမြတ်သောမေတ္တာဒါမဟုတ်မိုမြတ်သောပေးဆက်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ကျမပထမဆုံးပြောချင်ပါတယ်ဒီကျမရှင်ယောဟန်ခရစ်ဝင်ခန်းကြီး15အငယ်73မှာရှင်ယောဟန်ခရစ်ဝင်ခန်းကြီး15အငယ်73မှာကျမတို့ဘာတွေ့ရလဲဆိုလို့ရှိရင်ကိုယ်အဆွေခင်ဖို့အလို့ငါကိုယ်အသက်ကိုစွန့်ချင်းတဲ့တာ၍မြတ်သောမေတ္တာအဘယ်သူနိုင်မြတ်မရှိဆိုတော့ကျမတို့တွေ့ရပါတယ်သခင်ယေရှုကိုယ်တိုင်ကသူ့ရဲ့တပည့်တော်တွေကိုအဲ့ဒီမတိုင်ခင်မှာစနစ်မှာအချင်းချင်းချစ်ကြဖို့သူကပြောအဲ့ဒါပြီးတော့သူကဒီစကားကိုထပ်ပြောတာဖြစ်ပါတယ်အဲ့ကြောင့်ဒီကနေ့ကိုအဆွေခင်ဖွန်းအလို့ငါကိုအသက်ကိုစွန့်ချင်းတဲ့တာ၍မြတ်တဲ့မေတ္တာမရှိဘူးဆိုတော့ကျမတို့တွေ့ရပါတယ်အဲ့ကြောင့်ဒီကနေ့ကျမတို့တိုင်းပြည်အတွက်တော်လှန်ရေးမှာအသက်ပေးသွားတဲ့အာဇာနည်များအားလုံးဟာသူတို့ရဲ့မေတ္တာတရားအင်မတန်မှကြီးမြတ်လာပါတယ်သူတို့တိုင်းပြည်ကိုချစ်တဲ့မေတ္တာသူတို့ရဲ့လူမျိုးတွေချစ်တဲ့တိုင်းသူပြည်သားတွေအားလုံးကိုချစ်တဲ့အတွက်သူတို့ရဲ့အသက်ကိုပေးဆက်သွားခဲ့တာဖြစ်ပါတယ်အဲ့ဒါကြောင့်သူတို့တေချင်းတရားဟာအင်မတန်မှမုံမြတ်တဲ့တေချင်းတရားဖြစ်ပါတယ်ကျမတို့လူလောကမှာဘုရားရှင်ကကျမတို့ကိုဖန်ဆင်းတယ်ဖန်ဆင်းတဲ့ကျမတို့မွေးကလေးကနောက်တနေ့နေ့မှာကျမတို့တည်မယ်ဆိုတော့ကျမတို့လူတိုင်းသိပါတယ်ဒါပေမဲ့တည်တဲ့အချိန်မှာလည်းကျမတို့ဘလို့တည်မလဲမသိဘူးယောဂနဲ့လားဒါမှမဟုတ်မတော်တဆထိခိုက်မှုနဲ့လားဒါမှမဟုတ်ကိုတတ်တယ်လို့ကျမတို့တည်နိုင်တယ်ဒါပေမဲ့အဲ့ဒီတည်ချင်းຢာတွေအားလုံးထက်မူမြတ်ပြီးတော့ဒီချင်းတရားပါလေဆိုရှင်မိမိသူတပတ်အတွက်သက်စွန့်ခြင်းသူတပတ်အတွက်အသက်စွန့်ခြင်းတေချာတာရမြတ်တဲ့မေတ္တာတရားဖြစ်ပါတယ်အဲ့ဒီကနေ့ကျမတို့နိုင်ငံတော်တဲ့ຫນွေဦးတော်လှန်ရေးမှာကြဆုံးသွားခဲ့တဲ့အာဇာနည်အားလုံးကိုကျမတို့ဂုဏ်ပြုပါတယ်ဂုဏ်ပြုထိုက်တဲ့သူတွေလည်းဖြစ်ပါတယ်ဆိုတော့ကျမပထမအချက်အနေနဲ့ပြောချင်ပါတယ်နောက်ပြီးတော့အဲ့ဒီနဲ့တစ်ဆက်တည်းမှာပဲဒီဝမ်းနဲ့ကြေကွဲနေတဲ့မိသားစုအားလုံးကိုလည်းကျမအားပေးချင်ပါတယ်ဒီကနေ့မိသားစုအားလုံးကြေကွဲနေကြတယ်ဒါပေမဲ့ကိုယ့်ရဲ့မိသားစုတစ်ခုတည်းမဟုတ်တနိုင်ငံလုံးဗမာပြည်တနိုင်ငံလုံးကနေပြီးတော့ထပ်တူထက်မြ
မိသားစုအားလုံးနဲ့ကြေကွဲပေးနေပါကြေကွဲနေပါတယ်နောက်ပြီးတော့တကဘာလုံးမှာရှိတဲ့လူတိုင်းကလည်းမိသားစုနဲ့ထပ်တူထပ်မျှကြေကွဲနေပါတယ်အဲ့ဒါထက်ပိုပြီးတော့ကျမတို့ကိုကွယ်တဲ့အသက်ရှင်တဲ့ဖရာသခင်ကိုယ်တိုင်ကနော်ကြာရစ်တဲ့မိသားစုနဲ့ထပ်တူထပ်မျှကြေကွဲဝမ်းနည်းနေပါတယ်ဖရာသခင်ကိုယ်တိုင်ကမိသားစုခံစားနေရတဲ့အရာတွေကိုသူအားလုံးသိပါတယ်အဲ့ဒါကြောင့်မို့ကျမတို့ကိုးကွယ်တဲ့ဖရာဟာအသက်ရှင်တဲ့ဖရာဖြစ်ပါတယ်ကျမတို့ကိုးကွယ်တဲ့ဖရာအရာအားလုံးကိုသိတဲ့ဖရာဖြစ်ပါတယ်အဲ့ဒါကြောင့်မို့ကျမတို့အတူရှိနေတဲ့အမ္မနွေလဖရာကအရာအားလုံးကိုသိနေပါတယ်ဆိုတော့ကျမကြံရတဲ့မိသားစုကိုလည်းကျမအားပေးချင်ပါတယ်အဲ့ဒါကြောင့်မို့ဒီကနေ့ကျမတို့အကိုတွေအမတွေကျမတို့သားတွေသမီးတွေမောင်တွေညီမလေးတွေတည်ဆုံးသွားခြင်းဟာတဲ့မူမြတ်လာပါတယ်သူတို့ကြောင့်တရက်တနေ့မှာเนาะမကြာတော့မဲ့အချိန်မှာကျမတို့နိုင်ငံတော်ကြီးဟာပါရဖွံ့ဖြိုးတိုးတက်တဲ့အင်မတန်မှလာပါတဲ့နိုင်ငံတော်ကြီးဖြစ်လာမှာဖြစ်ပါတယ်လူသေးတော်လဲနာမည်မသေးပါဘူးအဲ့ဒါကြောင့်မို့သူတို့အသက်ပေးပြီးတော့သူတို့တည်သွားပြီမဲ့သူတို့ရဲ့နာမည်ကကျမတို့အစဉ်အဆက်ကျမတို့မျိုးဆက်မှာဘယ်တော့မှဒီနာမည်တွေဟာပြတ်မှာမဟုတ်တော့ပါဘူးဂုဏ်ပြုပါတယ်အာဇာနည်များတည်ဆုံးသွားတဲ့ຫນွေဥတော်လန်ရေးမှာကြာဆုံးသွားတဲ့အားလုံးကိုကျမတို့အားလုံးကိုဂုဏ်ပြုပါတယ်ဆိုတော့ကျမပထမအချက်အနေနဲ့ပြောချင်ပါတယ်နောက်ပြီးတော့ဒုတိယအချက်အနေနဲ့ပါလဲဆိုလို့ရှိရင်အာယူ၍เนาะအာယူ၍ရဲခြင်းရှိလောကျမတို့ဒီဆက်လက်ပြီးတော့ຫນွေဥတော်လန်ရေးကိုလှုပ်ဆောင်နေတဲ့သူတွေအားလုံးဗမာပြည်ရင်းမှာရှိတဲ့ကျမတို့နိုင်ငံသားအားလုံးအာယူပါရဲရင်ပါเนาะကျမတို့ဒီချိန်မှာဒီမှာညဖြစ်ပြီမှာကျမတို့ခုချိန်မှာဗမာပြည်မှာဆိုမနေ့ပိုင်းဖြစ်ပြီဆက်လက်ပြီးတော့သူတို့တိုက်ပွဲဝင်နေတယ်เนาะဆက်လက်ပြီးတော့သူတို့ဆန္ဒပြနေတယ်အဲ့ဒီချိန်မှာအာယူပါရဲရင်ပါယောရှုအခန်းကြီး1အငယ်9မှာမောရှေတည်ဆုံးပြီးတဲ့ချိန်မှာဒီကုတေလလူတွေကိုဥဆောင်ဖို့အတွက်ယောရှုကိုဘုရားသခင်ကရွေးချယ်လိုက်တဲ့ချိန်မှာဘုရားကယောရှုကိုပြောပါတယ်ငါပြောခဲ့ပြီမဟုတ်လို့အာယူပြီးတော့ရဲရင်ချင်းရှိတော့မကြောက်နဲ့စိတ်မပြတ်နဲ့သွားလေရ၌တည်နဲ့သူငါရှိ၏ဒီကနေ့ကျမတို့မကြောက်နဲ့စိတ်မပြတ်နဲ့ဖရာသခင်ကကျမတို့နဲ့အတူရှိတယ်ဖရာသခင်ကကျမတို့ကိုအောင်မြင်ခြင်းကိုပေးမှာဖြစ်ပါတယ်ကျမတို့ဒီကနေ့ကျမကြားရတယ်ဘာလဲဆိုရှင်တိုက်ပွဲဝင်နေတာလဲเนาะဆန္ဒပြနေတာလဲ2လနီးပါးရှိတော့ပဲ55 ရက်လောက်ရှိပြီဘာမှလည်းထူမလာဘူးလူတွေပဲတည်ပြီးတော့တည်နေတယ်တည်တဲ့လူတွေကလည်းတက်ငယ်လေးတွေနှမျောစရာကောင်းတယ်ဆိုပြီးတော့ကျမအများကြီးကြားနေရတယ်ကျမတို့ထင်မှာတော့ဘာမှမတိုးတက်ဘူးဒီအတိုင်းပဲဖြစ်တယ်ဆိုတော့ကျမတို့မြင်ရတယ်ဒါမဲ့ကျမတို့တိုးတက်မှုတဖြည်းဖြည်းရောင်ချီကတန်းလာပြီเนาะကျမတို့ရောင်ချီတန်းလာပြီအဲ့ဒါကြောင့်မို့ကျမဆက်ပြီးတော့အားပေးပါတယ်အားယူပါရဲရှိပါပြည်ရင်းတာမဟုတ်ဘူးကျမတို့ပြည်ပမှာလဲမကြောက်ပါနဲ့စိတ်မပြတ်နဲ့ဖရာသခင်ကျမတို့ဘက်မှာရှိနေပါတယ်ကျမတို့ရောင်ချီလေးကိုမြင်နေရပါပြီเนาะကိုဘာမှမဟုတ်ဘူးကျမတခါဖတ်လိုက်ရတဲ့အချစ်မြို့သားဆိုတဲ့လူတယောက်ရေးတာเนาะမတိုးတက်ဘူးဒီတော်လန်ကြီးဟာမတိုးတက်ဘူးဒီတိုင်းဖြစ်နေတယ်ဆိုကိုပါကို48ကြိမ်ရိုက်ပါလို့ပြောတော့ကျမတအားသဘောကျတယ်ကျမတဖြည်းဖြည်းတိုးတက်နေပြီဖရာတကယ်ကျမယေရမိအနာဂတ်ကျမ်း29:7မှာเนาะဖရာတခင်ကကျမတို့ကိုသူကကြံစီရှိတယ်အဲ့ကြံစီကကျမတို့ကိုအကျိုးနဲ့ဖို့မဟုတ်ဘူးသူရဲ့အကြံစီကကျမတို့မျောလင့်ချက်အကျိုးကိုเนาะမျောလင့်နေတဲ့အရာကိုရရှိဖို့အတွက်ကြံစီနေတဲ့ငါရဲ့အကြံစီကိုငါသိ၏ဆိုတော့ဂျေရမိုင်29:7မှာကျမတို့တွေ့ရပါတယ်အဲ့ဒါကြောင့်မို့ဖရာသခင်ကကျမတို့ဒီမြန်မာနိုင်ငံတော်ကိုเนาะကျင့်ချင်းမင်္ဂလာခံနေရတဲ့ကျမတို့နိုင်ငံတော်ကြီးဟာဒီကနေ့စာတန်ရဲ့ချီနှောင်မှုတွေကိုတဖြည်းဖြည်းဖရာသခင်ကဖြေလျှော့နေပါပြီဖရာသခင်က
ကောင်းကြီးပေးမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့ဒီကနေ့ကျမတို့အားယူရအောင်ရဲချင်းရအောင်မကြောက်နဲ့ကျမတို့စိတ်မပြတ်ပါနဲ့ဖရာသခင်ကကျမတို့နဲ့အတူရှိနေပါတယ်ပြည်တွင်းမှာရှိနေတဲ့လူတွေအားလုံးကိုလည်းကျမတို့ပြည်ပမှာရှိတဲ့လူတွေကိုအားလုံးကထပ်တူထပ်မြတ်ခံစားပါတယ်ထပ်တူထပ်မြတ်တတ်နိုင်တဲ့ဘက်ကကျမတို့တော်လန်နေကြပါတယ်ဆိုတာလေကျမဒုတိယချက်အနေနဲ့ပြောချင်ပါဝေမျှချင်ပါတယ်နောက်ပြီးတော့တတိယချက်အနေနဲ့ကျမကခွန်အားပေးချင်လဲဆိုလို့ရှိရင်အားမလျော့ပဲကြိုးစားရဆုတောင်းကြပါကျမရှင်လုကာအခန်းကြီး18အခန်းငယ်1ကနေပြီးတော့8ထိကျမဖတ်လို့ရှိရင်တခင်ယေရှုကကျမတို့ဆုတောင်းဖို့တင်ပေးတာเนาะကျမတို့အားမလျော့ဘဲနဲ့ဆုတောင်းဖို့တဲ့ပုံဥပမာနဲ့သူကတင်ပေးတာဒီမှာကျမတွေ့ရပါတယ်ဒီကနေ့ကျမတို့ဆုတောင်းတယ်ဗမာပြည်ကြီးတဲ့ကျမတို့ February 1ရက်နေပြီးတော့ဗမာပြည်ကြီးတဲ့ကျမတို့ဆုတောင်းတယ်ဒါမဲ့ကျမတို့ဘာဖြစ်လာလဲဆိုကျမတို့ဆုတောင်းတဲ့အရာဘာမှအရာမရောက်ဘဲနဲ့ဒီကနေ့ထိတိုက်ပွဲဝင်နေတယ်ဆိုတာကျမတို့သိတာကျမတို့ဆုတောင်းခြင်းနဲ့စိတ်တွေလည်းပျောက်လာပြီเนาะဖခင်လည်းဘာမှမလုပ်ဆိုပြီးတော့ကျမတို့စိတ်ပြက်နေတဲ့လူစုမတောင်းချင်တဲ့လူလည်းရှိတော့ဖြစ်ပါတယ်ဒါပေမဲ့ကျမတို့ဒီကျမ်းပိုင်မှာခရစ်တော်ဘာပြောထားလဲအားမလျော့ဘဲနဲ့ကြိုးစားပြီးဆုတောင်းပါเนาะအင်္ဂလိပ်ကျမ်းစာမှာဆို never give up ဆုတောင်းပါဗမာပြည်ကြီးတဲ့အမြဲတမ်းဆုတောင်းပါနောက်ပြီးတော့အခန်းငယ်ခုနှစ်မှာကျမတို့ကြည့်လို့ရှိရင်เนาะဖရာသခင်ကသူရွေးချယ်ထားတဲ့သူတွေရဲ့ညမပြတ်အော်ဟစ်နေတဲ့အတန်ကိုတဲ့တရားမစီရင်ပဲသူတို့ဖက်နေပြီးတော့တရားမစီရင်ပဲနေမလို့เนาะသူတို့ရဲ့အော်တန်ကိုမကြားပဲနေမလို့ကြာမြင့်စွာတီးခံနေမလို့ဆိုတာကျမတို့တွေ့ရပါတယ်အဲ့တော့ကြောင့်မို့ဒီကနေ့ကျမတို့ဖရာသခင်ကရွေးချယ်ထားတဲ့လူတွေရဲ့ဆုတောင်းတန်ကိုဒီကနေ့ဖရာသခင်ကကြားပါတယ်အော်ပါကျမတို့အော်တန်ကိုဖရာသခင်ကကြားနေပါတယ်သူရဲ့ပုံဥပမာလေးကเนาะတရားသူကြီးနဲ့မုတ်ဆိုးမတယောက်ဖရာသခင်ကိုမတီးတဲ့တရားသူကြီးစီမှာမုတ်ဆိုးမတော့ပြီးတော့သူ့ရဲ့ရန်သူတွေကိုဖယ်ပြတ်ပေးဖို့သူကတရားစင်ပေးဖို့တောင်းတယ်ဒါပေမဲ့တရားသူကြီးကမလုပ်ဘူးဒါပေမဲ့ तू ကဖះကိုလည်းတရားသူကြီးကဖះကိုလည်းမကြောက်ဘူးဒါပေမဲ့ तू စဉ်းစားဒီမုတ်ဆိုးမကိုငါကြိုက်တော့မကြိုက်ဘူးဒါပေမဲ့ငါမလုပ်ရင် तू တစ်ချိန်လုံးလာမှာပဲဆိုပြီးတော့ तू နောက်ဆုံးမှတရားစီရင်လိုက်ပါတယ်အဲ့လိုပဲသခင်ယေရှုကကျမတို့ကိုအားမလျှော့ဘဲနဲ့ကြိုးစားပြီးဆုတောင်းပါလို့ဒီကနေ့ကျမတို့ကိုသင်နေပါတယ်အဲ့တော့ကြောင့်မို့ဒီကနေ့ကျမတို့အပြင်ဘက်ကနေရှိတဲ့เนาะဗမာပြည်သူပြည်သားအားလုံးနောက်ပြီးတော့ပြည်ရင်းမှာတော်လှန်ရေးမှာမပါဝင်နိုင်တဲ့သူတွေအိမ်ထဲမှာကျမတို့နေတဲ့သူတွေအားလုံးကျမတို့တာဝန်ကဘာလဲဆိုဒူးထောက်ပြီးတော့ဆုတောင်းဖို့ဖြစ်ပါတယ်ဒီဆုတောင်းတဲ့အတန်ကိုဖခင်သခင်ကကြားပါတယ်တန်ရှင်းသောဝိညာဉ်ကနေပြီးတော့အလုတ်လုတ်သွားမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့ဆုတောင်းပါအော်ပါကျမတို့နိုင်ငံတော်ကြီးအတွက်ဆုတောင်းရအောင်လို့ကျမထပ်ပြီးတော့ခွန်အားပေးချင်ပါတယ်အဲ့ဒါကြောင့်မို့အားမလျှော့ပါနဲ့ဆုတောင်းရအောင်မကြာတော့ပါဘူးကျမတို့ရောင်ကြီးကြီးကိုရောင်ကြီးတန်းလာပါပြီအာယုံဦးတဖြည်းဖြည်းမိုးလင်းခါစပြုတ်လာပါပြီအဲ့ဒါကြောင့်မို့ကျမတို့တတ်နိုင်တဲ့ဘက်ကနေပြီးတော့ကျမတို့ပြပနေပြီးတော့တတ်နိုင်တော့ကျမတို့ဆုတောင်းခြင်းနဲ့ပံ့ပိုးမယ်ကျမတို့CDM အတွက်ပတ်စံနဲ့ကျမတို့ပံ့ပိုးမယ်နောက်ပြီးတော့ဗမာပြည်သူပြည်တွင်းကလူတွေလည်းကဲတော့ပဲကျမတို့စန္ဒပြခြင်းအဖြစ်ကျမတို့တတ်နိုင်တဲ့ဘက်ကကျမတို့ပံ့ပိုးသွားမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့ကျမတို့မကြတော့ပါဘူးကျမတို့ဗမာပြည်ကြီးဟာဖရာသခင်ရဲ့အစီအမံတိုင်းဖရာသခင်နဲ့တည်ထောင်ထားတဲ့နိုင်ငံတော်တစ်ကြီးကိုကျမတို့ခြေလှမ်းပြီးဖြစ်ပါတယ်အဲ့ဒါကြောင့်မို့အားရရဲခြင်းချင်းရှိပါဆုတောင်းရအောင်ဆိုပြီးတော့ကျမပြောချင်ပါတယ်အဲ့ဒါကြောင့်မို့တာယာဝပြောတဲ့နိုင်ငံတော်တစ်ကြီးပေါ်ထွက်လာဖို့နဲ့เนาะကျမတို့နိုင်ငံတော်ကြီးတိုးတက်တာယာဖို့အတွက်ဒီကနေ့ဗမာပြည်ကြီးကိုဖရာသခင်ကောင်းချီးပေးပါစေ
ကျမတို့ဗမာပြည်မှာရှိတဲ့ပြည်သူပြည်သားအားလုံးကိုလည်းဖရာသခင်ကောင်းချီးပေးပါစေကျမတို့ရန်သူတွေအားလုံးကိုเนาะကျမတို့ရန်သူတွေပြောတဲ့အချိန်မှာဒီကနေ့တိုက်နေတဲ့ကျမတို့စစ်တပ်တွေဖြစ်ပါတယ်အဲ့တော့လည်းဖရာသခင်ကောင်းချီးပေးပါစေသူတို့တက်လည်းကျမတို့ဆုတောင်းပေးရအောင်ကျမတို့ရန်သူတွေတက်လည်းကျမတို့ဆုတောင်းပေးရအောင်ကျမတဖြည်းဖြည်းနဲ့သူတို့စိတ်ဓာတ်တွေပြော့လာမှာဖြစ်ပါတယ်အဲ့တကြောင့်မို့ဖရာသခင်ဒီကျမတို့နိုင်ငံတော်ကြီးကိုကျင့်ချင်းအမင်္ဂလာမမင်္ဂလာတို့ဦးတည်နေပါပြီတန်ရှင်းသောဝိညာဉ်တော်ကအလုတ်လုတ်နေပါပြီအရောက်တိုင်းပေါ်ဖရာသခင်ကောင်းချီးပေးပါစေအရေးတော်ပုံအောင်ရမည် โอเคကျေးဇူးပါအခုလို့ဒီနှုတ်ကပတ်တော်ကိုဝင်ငှပေးသွားတာတကယ်ပဲမွန်မြတ်တော်မေတ္တာထားဖို့နဲ့ရဲရင့်ခြင်းရှိဖို့နှော်လင့်သောအကျိုးကိုဧကံမှန်ရမယ်ဆိုတာကိုအားမလျှော့ဘဲနဲ့ဒိုးစား၍ဆုတောင်းခြင်းအားဖြင့်ဘုရားသခင်စီမှာနှော်လင့်သောအကျိုးကိုရဖွင့်ရန်ဖြစ်တယ်ဆိုတဲ့ဒီကနေ့နှုတ်ကပတ်တော်ကိုဝင်ငှပေးသွားတဲ့ဆရာမဒီ Reverend something ကိုလည်းအထူးပဲကျေးဇူးတင်ပါတယ်အခုချိန်ကတော့ဒီအတူတကွာဆူတောင်းဖို့ရန်ဖြစ်ပါတယ်အထူးဆူတောင်းဖို့ရန်ဖြစ်ပါတယ်အဲ့ဒီအထူးဆူတောင်းဖို့ရန်အတွက်ဒီကနေအရင်ဦးဆုံးဆူတောင်းရမယ့်အချက်ဒီကိုအရင်ဦးဆုံးဒီကနေဖတ်ကြားပေးသွားမှာဖြစ်ပါတယ်နံပါတ်ကကြီးຫນွေဦးတော်လှန်ရေး၌ကြဆုံးသွားသောသူရဲ့ကောင်းများဤကြာရစ်သူမိသားစုဆွေမျိုးမိတ်ဆွေများအတွက်နံပါတ်ခခွဲအာနာသိန်းစစ်ကောင်စီနဲ့မပူးပေါင်းရေးတိုက်ပွဲဝင်နေသူများနဲ့နေ့စဉ်လမ်းပေါ်ထွက်စံတာပြသူများရဲ့လုံခြုံရေးစိတ်သက်ခိုင်မာရေးနဲ့ကျန်းမာရေးအတွက်ဆုတောင်းပေးရန်ဖြစ်ပါတယ်။နံပါတ်ကငယ်မှာမတရားဖန်ဆီးထိန်းသိမ်းခံရသောအမေတော်ဆန်းစုကြည်တမတဦးဝင်းမြင့်ရွေးကောက်ခံကိုယ်စားလှယ်များနဲ့တက်ကြွလှုပ်ရှားသူများအတွက်ဆုတောင်းပေးရန်ဖြစ်ပါတယ်။နံပါတ်ကဟကြီးအနေနဲ့ဒီတုထွက်တော်ကိုစားပြုကော်မတီ CRPH နဲ့၎င်းတို့အားဝိုင်းရန်ကူညီသူများဤဉာဏ်ပညာသူတို့ရဲ့စိတ်သက်ခိုင်မာရေးနဲ့ကျန်းမာရေးအတွက်ဆုတောင်းပေးရန်ဖြစ်ပါတယ်။နံပါတ်5အနေနဲ့ကုလသမဂ္ဂအထူးကိုယ်စားလှယ်ဖြစ်တဲ့ဒေါက်တာဆာဆာကုလသမဂ္ဂမှာအမြဲတမ်းကိုယ်စားလှယ်အဖြစ်တာဝန်ထမ်းဆောင်နေတဲ့ဦးကျော်မိုးထွန်းနဲ့နိုင်ငံခြားဆက်ဆံရေးဆိုင်ရာအထူးကိုယ်စားလှယ်ဦးထင်လင်းအောင်နဲ့၎င်းတို့အားကူညီဝိုင်းရန်ပေးသူများဤဉာဏ်ပညာစိတ်သက်ခိုင်မာရေးကျန်းမာရေးအတွက်ဆုတောင်းပေးရန်ဖြစ်ပါတယ်။စာလုံးအနေနဲ့မြန်မာပြည်လူထုအားစီးလုံးညီညွတ်ခြင်းရဲစွမ်းတတိနဲ့ခိုင်မာသောဆုံးဖြတ်ချက်များဖြင့်ချီးမြှင့်ခြင်းအတွက်ဘုရားသခင်ရဲ့ဂုဏ်တော်ချီးမွမ်းချီးကျူးရနဲ့ဘုရားသခင်ရာမြန်မာပြည်အတွက်ကြိုတင်ကြံစထားသောအစီအစဉ်များအတွက်ယေရှုတော်ချီးမွမ်းရနဲ့ဘုရားသခင်ကြိုတင်ကြံစတဲ့အစီအစဉ်များအမြန်ဆုံးအကောင်အထည်ပေါ်ရေးတို့အတွက်ဆုတောင်းကြဖို့ဖြစ်ပါတယ်။နံပါတ်30မှာအတူတကွဆုတောင်းခြင်းချီးမွမ်းခြင်းတပုတ်အခုနံပါတ်30အနေနဲ့အားလုံးကနေအဲ့ဒီနားထောင်ဖို့ရန်ဖြစ်ပါတယ်။အဲ့ဒီမှာအဲ့ဒီဟိုကနေအရင်ဦးဆုံးပြန်ပြီးခမစကပြန်ပေးဖို့ရန်ဖြစ်ပါတယ်။ ole kan program angin kan kalchun zomanga kan tong trai huna kan cham aram chan afia theinan tong trai thupui kan chop chhuate pakwa pasari oma koran church wakang pakhatna chuanin spring revolution a nunna hlanta te kalsan tak an chung te laina te le thian te tan panina a lalna chu saktu sipai council ne na tan rol du lawa dolet mek te le ni tin tei chua ka du lo na lan tir tu te an sahim na tur ril ru khau le taksa sel an nei thei zel nan pathum na a shen lui tok mek pi aung san su chi president pu win min mi pui than tin palai te le thei to pa an mani thlop tu te tan palina a mi pui ai o a malame CRPH le thei to pa troi om tu te tan finna ri ru khau tak le taksa sel na tha kan dir sakang pangana United Nations Special Palai Dr. Sasa United Nations Permanent Palai U Jomo Thun
foreign dor tura ruat bik palai u thinle ang tele theito pa an mani thopa toy om tu te tan finna kan dil puyanga ru ru khau chakna le taksa selna kan dil pui don ani chuan parukna a barma mi puiten lung rualna hoi senna le thutluk na nge tak siam thaya an oma wangin pathian ming faka lom thu soina pasarina a pathian in barmaram ta na arwam han zong zong awanga lom thu soina kan neyanga pathian ruam hante alo thlen thuai theinan kan tong trai ma hianin pathian fakna hla pakhat kan ngai thaputanga chumi zo chuanin tong trai na kan mong chun zom don ani lome
Alam mo dito ko sutang caya ang. Anandar ko na episode mo ye, sabi niya kapasya nongom pimanin song lungdam tulung ko ito pa. Ini pato kapasya no kolgam mani. Ito ba siya karilyo kanita nang karilyo ma yaw shini tanja lo. O kurapya tabiro di ami ma pichi. Ma pitu di damya aku cima kebe keche. O dulu di aku cima kebe wane cikwa cing. Nyamnya suane aku cima ye sang tu di jawa. Kurapya dulu adwe kebe kamu. Kurapya Ya tulina topa nama ini. Kurapya tangkani kurapya namjai kurapya nyanya kurapya. Ini sudah mare kurapya lewati. Oh puji itu yang kurapya inyam-inyam ya acuh Topa nama ini topa lu yang inyam-inyam kuping lu yang sitek mai mai topa pangina tunin so. kurapya jam Topa suwente topa nama nak piton tungtana. oh kurapya oh dokter sasa dan kurapya sudah kurapya tak kurapya inyam-inyam ya acuh cabai kurapya cakap dalam yang sudah apa kurapya saya ada punya punya nane cara kurapya cakap dari kurapya dikere sudah ada kurapya soalnya ada kurapya ya alur ada oh kurapya itu bukan kurapya tinggal di laut tentu jadi ada kurapya ni tak ada kurapya oh lu sudah
Dia we ma che su da ma le o te shi no mu ro pya le ke ko ro pya o te ma ti chi a shi me fa ma le o ko ro pya a ro ko shi no ya ni o ko ro pya ti ye lo sa ha shi ni ko ko ma le ya ni Allah ma ya na ko ti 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 ni ka sa ya na shi ke ye le ko ye a ne re ya o ko ro pya ti ye ko ya ya ko ro pya ti ma pe na ko ro pya ti ko ya na ma o pa na ne o ni a ha ri ko pa lo ma ko ro pya a ku che ma ne ma ti ko ro pya o sa ni ja ko pe sa ni ko ba ti ni ya ye ko na sa ko ma in so ta ma ne ti ma ne ko ne ya ti se ne ko ro pya o ti sa na sa ko ro pya tu ya to ne lo sa che ma o ko ro pya tu ya cha si pa o au ni so na ma so ni ko ya lo sa che ti ha ha yu ni ko kan che ne ta phe phe ne si ka yo ni ma ko si tu ya a ha ni ko ni ya ti ba o wu ni no pya tu ko ya ma do ti ko ti ba ko ta ma de o ni ni ma ko pya o ma ta ni ko ni ne ta ko pya ko no shi o ma to pa ne ta o a za ni ka ko a ku che ma de ma ti ne nangin lalpa tak le dua tak lalpa kain min foi chen to ale lalpa buna yan aram mi ta po lalpa tumru na te min siam saka ti so lalpa ri ru het tok ne no vai ni thang lalpa aden annun na lalpa hin ba he ram pa la go man dai lalpa an bevel ti ro tu ni tu muzong nangin lo chan pu yang che so lalpa he ra ba hian lalpa den ro ta ka le nangin kong lo sala so tiang chuan an mani malak na tanga kan rama zalin na famkin tak mai alo thlan thei nge na turing kan tung ta saka an tak sa ru thara zong zong te po hum hima om thei na turin da zong kan tung ta sak bukani chung tiang chuan kan pi ber pi osa su chi te kan president Uwen Minate, vice president Pu Henry Van Chiu zong tan po kan tung ta sak buka an taksa hum hima oma chung tiang chon an nun na te hum hima om thengi na turing kan chung ta saka chung tiang chon olal pa an mani po tan inata an lo tlan so thi na tura kongmin hon sak turin le me pui chi ai me pui lau thon na zong zong la kata te min ron chan chuak le in chung tiang chon lal pa he rama hian democracy call alo en thingi na tura mala amin roi thei tu an lo ni zel thi na turin ong chai saka chung tiang chuan dam na hrisel na tha te an lo ne ya an dam chung free ang ti se ya alo om thingi na tur po in he na an tan kan ron chung chai sak bo ani chuti chuan
သခင်ယေရှုခရစ်တော်၏ယေရှုတော်ဘုရားသခင်၏မေတ္တာတော်နှင့်တန်ရှင်းသောဝိညာဉ်တော်၏နှစ်သိမ့်မင်္ဂလာနှင့်မိတ္တဟာယတော်သည်တင်တို့အပေါင်း၌သာဝရတည်ရှိပါစေသောအာမင် ကဲအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်